အားလုံးပဲမင်္ဂလာပါရှင်။ King Entertainment Channel လေးကိုအားပေးနားဆင်နေကြတဲ့ပရိသတ်များရှင်။ကျမတို့ရဲ့ King Entertainment Channel လေးကနေဒီနေ့မှပရိသတ်တွေကစာရေးဆရာဖုံးကျွယ်ရေးသားထားတဲ့တိုင်းသမားအမန်လို့အမည်ရတဲ့တိုင်းစာအုပ်လေးကိုနားဆင်ကြတော့မှာပဲဖြစ်ပါရဲ့ရှင်။ဒီနေ့ပရိသတ်တွေနားဆင်ရမှာကတော့အပိုင်း29ပါ။နားဆင်ကြည့်ပါဦးရှင်။နေ့စဉ်နဲ့နဲ့မိုးလင်းရင်ကဲ့ခြင်းကကျောက်သွေးသည်သုံးလုံးစားပြီးရေအဝတောက်ပြီးတော့တိုင်းလေ့ကျင့်မှုစတင်ရတယ်။ဂျမနဲ့ခေလုံလေ့ကျင့်လို့မိုးနဲ့ကျင်လောက်ရောက်တဲ့အခါကဲကျင်ကညာလက်မောင်တစ်ခုလုံးနာကျင်ကြိုက်ခဲလာတယ်။အဲဒီအခါတော့တကူတော် W ကလေ့ကျင့်မှုကိုခိတရရနာခွင့်ပေးတယ်။ကဲကျင်ရဲ့လက်မောင်ကိုလည်းကိုယ်တိုင်ပဲနှိမ့်နယ်ကုသပေးတယ်။ခိတနားယူပြီးတဲ့နောက်တော့တိုင်းလေ့ကျင့်မှုဆက်လက်ပြုလုပ်ရပြန်တယ်။ညနေဘက်အချိန်ကိုနေတော်ဆောင်မှပဲကဲကျင်ရဲ့တနေ့တာတိုင်းလေးချင်းမူအဆုံးသာရက်နာရတယ်။တိုင်းလေးချင်းမူရက်နာပြရနောက်တော့ကြောက်သွေးသည်သုံးလုံးကိုညနေစာပြည့်စားတော့ပြီးအနားယူအိတ်ဆက်ရတယ်။ငားရဲ့လွန်မြောက်သွားတယ်။ကဲချင်းရဲ့တိုင်းလေးချင်းမူကလည်းတိတိသာသာတိုးတက်အောင်မြင်လာတယ်။တကုံကုံစီးကျနေတဲ့ရေတကွန်အောက်မှာရပ်ပြီးလေးချင်းမူပြုတ်လောက်ရတာဖြစ်တာကြောင့်ဒီတိုင်းပညာကိုရေတကွန်တိုင်းလိုကဲချင်းကအမြည်ပေးလိုက်တယ်။ရှိရကုန်တိုင်းကိုစတင်လေ့ကျင့်ပြီးငားရဲ့ပြင်းမြောက်တဲ့နေမှာတကူတော် W ကကဲကျင်ကိုတနည်းတစ်ပုံပြောင်းလဲလေ့ကျင့်ပေးတယ်။ရှိရကုန်ဘော်ကနေလို့ကြောက်တုံးတွေကိုပြစ်မချတော့ပဲအစိတ်လက်နဲ့တွေပြစ်ချတယ်။ဒီအစိတ်လက်နဲ့တွေကမိမိနေနေချိန်မုံပြစ်ခဲ့တယ်။ဒုစရိုက်သမားဇိုးရီစီကတိမ့်ဆဲထားခြင်းဖြစ်တယ်လို့တကူတော် W ကပြောကြတယ်။အစိတ်လက်နဲ့များရဲ့အာနိသင်အမျိုးမျိုးအကြောင်းကိုလည်းရှင်းပြတယ်။အစိမ့်လက်နဲ့တိုင်းမှာထူးကြတဲ့ရင်းနှဲတွေရှိတက်လို့အဲဒီရင်းနှဲတွေကိုမှတ်သားပြီးအစိမ့်လက်နဲ့အမျိုးအစားခွဲခြားကြည့်နေကိုလည်းသင်ပြပေးတယ်။ကဲချင်းကလည်းတကူတော် W သင်ပြပေးရာတွေကိုစူးစမ်းပြီးလိုက်နာမှတ်သားသင်ယူတယ်။တကူတော် W ပြစ်ချတဲ့အစိမ့်လက်နဲ့တွေကိုလည်းကဲချင်းကတကုမကြမ်းရိုက်ထုတ်ပြစ်နိုင်ခဲ့တယ်။ဒါကြောင့်တော့တကူတော် W ကထူးကြတဲ့အစိမ့်လက်နဲ့တစ်မျိုးနဲ့ကဲချင်းကိုလမ်းပစ်ခတ်တယ်။ကဲချင်းကအဲ့ဒီအစိမ့်လက်နဲ့ကိုမဟူရတာနဲ့စီးပြီးတော့ရိုက်ထုတ်တယ်။အဲ့ဒီအစိမ့်လက်နဲ့မဟူရတာထိမိရနဲ့ဖောက်ကနေအတန်းမြည်ပြီးပောက်ကွဲသွားကတင်းငယ်တဲ့အစိမ့်အက်ကလေးငါးစင်းဖြာထွက်လာတယ်။လွေ့စင်ထွက်လာတဲ့အစိမ့်အားငါးစင်းအနဲ့နှစ်စင်းကကဲချင်းကိုထိမိတယ်။အဲ့ဒီအတွင်မှာအစိမ့်တွေပါမိမဲ့ကဲချင်းကအစိမ့်တစ်ထောင်မွေးကြီးရဲ့သွေးကိုတောက်ထားလို့အစိမ့်တန်းခန္ဓာရည်ကောင်းလာတာကြောင့်စစ်ကနေနာကျင်ယုံကအပဘလို့မှမဖြစ်အခုငါပြစ်လိုက်တာကအစိတ်လက်နဲ့တွေတည်းကကြောက်စရာအကောင်ဆုံးလက်နဲ့တစ်ခုပဲဒီလက်နဲ့မျိုးဓာတ်ရုပ်ထုတ်ထုတ်နဲ့ရိုက်ထုတ်ပြစ်လို့မရဘူးရိုက်ထုတ်လိုက်တာနဲ့ပောက်ကွဲပြီးတော့အငယ်လေးတွေပြစ်ပြစ်အခြားသင်းငယ်တဲ့အရာဝတ္ထုလေးတွေပြစ်ပြစ်လွင့်စင်ထွက်လာတာပဲရုပ်တရက်လွင့်စင်ထွက်လာတာဖြစ်လို့ဘလို့မှရှောင်တိန်လို့မရဘူးမိဟာအစိတ်တဲ့ခန္ဓာကြီးကောင်းလို့လို့ဘာမှမဖြစ်တာမိလို့မဟုတ်တဲ့လူတွေအဖို့အသက်အန္တရာယ်တောင်ဖြစ်နိုင်တယ်ပြီးတော့အစိမ့်တဲ့ခန္ဓာရည်ရှိတိုင်းအစိမ့်လက်နဲ့တွေကိုမထီမဲ့မြင်မလောက်အပ်ဘူးအစိမ့်တဲ့ခန္ဓာရည်ဆိုတာအတိုင်းတာရှိတယ်အတိုင်းတာထဲလွန်လာရင်ဒုက္ခတွေ့မယ်ပြီးတော့ဒီလိုအစိမ့်လက်နဲ့မျိုးကိုဓာတ်နဲ့စီးရိုက်တဲ့အခါမှာလဲဓာတ်ကိုမမှမကန်ရဘူးရှေ့ကိုတန်းထုတ်ပြီးတော့ဓာတ်ပြားနဲ့ရိုက်ထုတ်ပြရတယ်ဓာတ်ပြားနဲ့တန်းပြီးရိုက်ထုတ်ပြတော့အစိမ့်လက်နဲ့ပောက်ကွယ်လွင့်စင်လာတာတွေကိုရှောင်တိန်ကိုအချိန်ပိုပြီးတော့ရနိုင်တယ်တကူတော့ W ကနောက်ထပ်ဘယ်အရာကိုမှမဖြစ်သေးပဲခဏရက်နာထားပြီးတော့ပြောတယ်။ဟုတ်ကဲ့ပါပါ။နောက်တော့ကျွန်တော်သတိထားပါမယ်။ဒီလိုထိမိရနဲ့ပောက်ကွယ်လွင့်စင်ထွက်တတ်တဲ့အစိတ်လက်နဲ့တွေကိုပြစ်လိုက်ရင်ဖြစ်ပေါ်လာတဲ့လေခွင်းတွေကတခြားအစိတ်လက်နဲ့မျိုးစုံနဲ့မတူဘူး။တည်တည်ချာချာလေ့လာထားရင်တော့ခွဲခြားသိနိုင်တယ်။တကူတော့ W ကဆက်လက်ပြီးတော့ထိမိရင်ပောက်ကွယ်လွင့်စင်တတ်တဲ့အစိတ်လက်နဲ့တွေရဲ့လေခွင်းတန်ထူးခြားပုံကိုနဲ့သေးစိတ်ရှင်းလင်းပြတယ်။အဲ့ဒါအပြင်အဲ့ဒီအစိတ်လက်နဲ့မျိုးတွေကိုလည်းလက်တွေ့ပြလို့ပြတယ်။ဒီနေ့ပြီးဒီနေ့ဆက်လက်လေ့ကျင့်လာခဲ့ရာနောက်ထပ်ခုနှစ်ရက်ကုန်လွန်သွားပြန်တယ်။ရေတကွန်တိုင်းကိုကဲ့ကျင့်လေ့ကျင့်နေတာက12ရက်ပြည့်မြောက်လာခဲ့တယ်။12ရက်ပြည့်မြောက်တဲ့နေ့မှာကဲ့ကျင့်ကထုံးစံအတိုင်းပဲကြောက်သွေးဒီသုံးလုံးကိုနနက်စာအဖြစ်စားတော့ပြီးတော့ရေတကွန်စည်းကြရာအောက်ကိုမဟူရသားကိုကင်ဆွဲပြီးဝင်ရောက်လာကြတယ်။တကူတော့ W နဲ့ရွှေလေးယုံကြည်တို့ကလည်းရေတကွန်ထက်မှာအစင်းသိရှိနေကြတယ်။ကဲစမယ်။တကူတော့ W ကအော်ဟစ်အချက်ပေးပြီးတဲ့နောက်တော့ရေတကွန်တိုင်းလေ့ကျင့်မှုကိုစတင်တယ်။
雪林有几个早冬眼里的个阿什么片冬茶比你什么这个罗达布鲁个早冬几天的别看的这个节呢阿谁人的这个嘞咋嘛要不要别看的三年也在那边边成的历经也比比某给这个雪的个带个阿多呗把你来转进你阿伯个别查的面早冬里呢阿谁人的这个这个么真变成一种变来呢真的那个路边边成的连进来个呀我那真路高小了的该真也拿来忙个拿真该开路来这些女人个我那真够要人这个路大不路个带来真不够下笔都也拿真该开你的来忙个那那个大边边片的这边没今天哦把早早问问的这个路大不路个连进不够下拿不是个人不是早冬里阿谁来那追呢？该怎个？呆呆妹妹呗，啥来别看别你嘞？这个罗 W 也别看木瑞卡，这啥啥不必要变成哪嘞？真能哪嘞？大了今年哪那么多？都阿在过在路边，阿在在再看你嘞，对面撇哪嘞？该怎个？伢来这古楼鸟伢个，拿钱该看你嘞，咋个做啥比？来今年哪嘞？阿钱的月月够哪嘞？木来办公少哪嘞？人哋就正过人要做咩？该怎样拿来个？父母该开来，拿钱来。W 也别看不惯来，不挣来，不阿怪谁来，不不要阿变来。二六年闹收嘛，该怎个？这个罗 W 实在变差来着，早中东东呢？阿谁来呢？那牛肉锅也啥呀呀嘛？早中那中呢？阿谁来呢？这牛肉锅呗？不胡呀，咱呢也臭逼。咱早中这中呢？阿谁来呢？这苦肉干，都够吃满大里了嘞。该怎个？阿谁的炒梅子也对够倒茶了？木拉干呗？阿谁的看那呀？阿罗刚够撇的？阿姑爷如果带过来，别别趁着累进开路，谁也说谁看那阿个，不必要搞么那个嘞。而阿边阿谁来呢？只看阿边没，阿谁这钱不是？这边没阿路边边，奶奶那个阿只看那阿拉早，不喊那老外钱一个，只得够出家大嘞。地老三的阿龙龙，别别趁着累进他不亚着嘛，爸妈看那也不是的哦，没多着的。你大所以三列进来了把座都需要吗嘞这个罗 W 个谁说满足表比艾瑞尼亚个脱垮了嘞爸爸爸爸看哪里吧哦该怎样冷而扎来的没呀这个罗 W 个来到我们治疗外脱多了呗该怎样别忙了么个别忙了啦早谁的工没忙谁的别开莫过要啊阿照就在干来呀嘞别开莫过要这卡肉这边那边来爱来的阿罗摩班尼亚找个人啊这个罗 W 随手门手呢这多的找个人我们现在奶奶被面试没比阿哪有来的阿这一周怎么阿摩阿奶奶比不了阿大叔来帮忙起来个人啊没找人家两个阿大不会记得阿瑞闹着来阿尼亚个车压比阿尼我见过面试个啥个记得阿瑞尼亚嘛咪咪嘛的吧他差不多嘛不是这样追来雪莉用的来没事哦这个罗 W 过来没你呀爸爸姨爸爸雪莉用的该怎样的做做我可以该怎样哎对啊那山高木都撇了我可以在那修苗的苦了别等他熬黑车多了另外这苗他敢他敢我可以来把周边木过妈妈对呀该怎样随便来别呢你给你妈妈穿插来的你们这个俺老婆没工作外嘛，没精力洗内衣，不咋个嘛呗。内衣啊，没做着没。该怎个？你看你这内衣嘛，洗内衣的，早多的都弄过，俺妈妈前面进来的。这对李瑞个，那你咋啥不着？没那个，这个罗 W 被他给人，俺李瑞撇着。随便了便撇的这么，该怎个？啥钱当成人了嘛没事。这边没，你先露面一阵，一千百万，啥到钱没标白个？这个罗 W 个保姆岁数你嘛说来着，早对的都弄个啥来着？一万到币，你看我来爱你来呀嘞，没咋没嘛呗，爱么咋多嘞？该这爱呀个变牛了嘞，看脑子里毛里那边撇着，都别嘛学了用钱要你那个该钱对呀嘞，学了用钱也能对嘛，得第一个这个该咋嘞？而一开嘛，你也照顾了照顾的东龙巴西人，
Mimi adai, nenek sago, Shirley yang tiga lapau tempat jauh, kerjain nale lagi. Kerjain ga, le ini aga tapi, tegurau W, shawlalu yawlanya, lehenti dia. Tegurau W ye, ye yang ramu tu ya. Papa yo, papa, papi lo jenazah siom melarale. Kerjain ga Shirley yang tiga mire, Shirley yang tiga. Belum macam biasa mabuk be, nanti mah kaitar titi kaitar kango be, kacang sih ko, cape ya, kacang ada titi tolong ko cuyu bi, wah sari. Abi nado ye ko tawa caw lagi. Kay, mana sari sabi tawi, jadi lo, sulayu jinat no ne niau cebe, taile jinaro mana tu le, kacang abi lo biar bi, ye ruang aku tawa cilen pine. Shirley Yongji got the tip of me be getting an easy sago no thin a guy's way tie. Shirley go out go. Madwazi lolo tassi jim pizza, get in nalere. Around out tilango touching, yea yo thing like it. Get in tilango, yea yama. Shirley Yongji got no thin a guy pentare getting an easy sago piano be. Papa mababe, I'm a lady out so barrow. Hola. Shirley Yongji got. Home went down so low at dinner, at then that at the tip or me piare. Baba, don't know, say so nibby to nay. Baba, dob your dumb one to nay. Baba, she anyhow. Like Bobby Bala, surely on the eh? Surely on the got the tip or me be, cause one and shall learn to adore. Mimi go, to go to W. Shiago, lamp ya, cause our daughter in pizza. Get in, ye me eh? Ere thou, surely on the end of got a da like lagger. Shirley Yongji, Lampia calls on her at a time, Laila Gaya, can I jam up at Zagu Shiago getting out Larry? Ari Zagu Yashima, a US adult dimpied at Zapia to Gushi. Ari Zapia Womaro, to go to W Dimri Quibi, Tiny Dago to Yare. Getting a, to go to W Ne Kalin Lemma, Tilan Dong Yapi, at the lead and to Rune Lankolite. Papa. Getting a, Ada ada biola yang si dia, tegoro double yang nyale, sekarang ni lusa tu api, kerjengo, terzodia ni lembik bau lagi, tegoro double, biar bau lagi ayaka, wakne, lekuin dah macam macam mimi, kerjeng si ayako, ahom biar sah, lembian wenyau lari, hari ayah wujud, lembian lalu, biar bau lari lekuin dah ka, tungkamu atau miare, lele biar biar le si, tegoro double korai. Tadi caca biasa, tengah betah rasa, kerjanya asal lene mew mew loye. Lekuin anggo le tadi ni, tegoro double pelu lai caca. Cuma ni bagui, luar sen tadi asal lene mew pizza. Lekuin aye tu caca anggo cawu bi, kerjanya agak tishi nane. Erasa, kerjanya jalan mah kain caram huya caca sen tadi, eri ayago double nane, saya tu pelai de, tapi ayane mah be. Nyabek ko cila tau lai cuy biro, kena ko ko ushio lo jodin ten xiao ta lai de. Eri ayah ne, dah doa timi ayah ne hongga ne pangkui doa ne, jenten ne abu sen tuku le, yau si bolar. Eri nau do, bisa liri. Piatu, luis sen doa ragu le kacin tu ya re. Eri, luis sen piatu doa ne bisa liri ne, timi ye, tepen tekai ne, cence me, bi hongga ne ta tau biro, jodia doa ragu ni ya re. Kacin ga. So dia tengah tanya mimpi dah jauh. Lepas itu dia mesti ambil bau tu kuda lego mah. Tiada macam ya. Ni sosok anak alai canggih ni tanah. Mereka tanya jemu awi mimpi. Mimpi apa soal pi lalu ya bi. Tergolong W ka jem lekui tanya ka kongca bi si mau biasa. Kecik atau bi en odar. Walau elu tamu ye, era jauh yuda ye. Papi yang jawab mami tiba. Tergolong W ko jambu ya jinir. Nisne mau tibios, soalola si si ne lezin, payah masu amia rajib. Maya soal tadiu seitalo, biar tena PBC di lezin pegir. Aku cik, ngah lawelau zaman amia melu tenggera. Aku cik, sana ye ne amia dobi. Maya lesan lesau ledu cijilo, mana ya demi lawkera ba? Tegoro W ka sepiore. Oke, cenot day wenda bare baba. Kerjanya hari lu biar bi, tegoro W ko uca kerore. Eh, taru kue, taru, taru. Aku tengah jumpa yang tuan tanya ni ane. Amnya aju, tanya aju, tapi bos saya naik masih kue. Tegoro W ka semua kau tahu ni. Kerjanya uca kerobie ka, tegoro W ka megun tahu lagi.
မေကူလက်ချင်းအောင်မြင်သွားတဲ့တိုင်းပညာကိုငါနာမည်မပေးရသေးဘူးမိမဲတင့်တော်မယ်နာမည်ပေးကြည့်စမ်းပါဦးကွာနာမည်ကိုစဉ်းစားပြီးပြီလားရေရကွန်ရဲ့အာအဟုန်ကိုအန်တုပြီးတော့လက်ချင်းခဲ့ရတဲ့တိုင်းပညာမို့ရေရကွန်တိုင်းလိုအမည်ပေးခြင်းနဲ့ဘာမှသဘောကျရလားဟာတိတ်ကောင်းတဲ့နာမည်ပဲဟုတ်ပြီရေရကွန်တိုင်းရေရကွန်တိုင်းဟုတ်တယ်တိုင်းသမားစိုးတွေကိုရေအဟုန်နဲ့တိုက်ချတယ်လို့နေနင်းသွားနိုင်မယ်ရေရကွန်တိုင်းတကူတော် W ကဝမ်းသာအားရပဲပြောတယ်မိမိပေးတဲ့နာမည်ကိုတကူတော် W ချိန်တဲ့ဘောကြကြောင်တွေ့ရတဲ့အတွက်ကဲခြင်းလဲအတော်ပီတိဖြစ်တယ်ဒါနဲ့မင်းသိအောင်ပြောထားရအောင်မယ်စိုးစိုးကမင်းရိုက်ထုတ်ပြလိုက်တာကအစိတ်လက်နဲ့အမျိုးမျိုးတွေထဲမှာအစိတ်အမြင့်ဆုံးနဲ့ကြောက်စရာအကောင်းဆုံးအစိတ်လက်နဲ့ပဲအစိတ်ပြင်းစိန်ကြီးကိုယ်တိုင်စနေကြောကြောစူးစမ်းကြံစားပြီးတော့တီထွေလောက်ကင်ထားတဲ့လက်နဲ့ဖြစ်တယ်။ငါသိတဲ့လောက်ဆိုရင်အစိတ်ပြင်းစင်ကြီးရလွယ်လို့တခြားဘသူမှဒီအစိတ်လက်နဲ့မျိုးမလုံနိုင်သေးဘူး။ဒီအစိတ်လက်နဲ့မှာပြင်းထန်တဲ့အစိတ်အပြင်ရဲနဲ့ငရဲမိကိုလည်းရောသုံးထားတယ်။ဒီလက်နဲ့ထိမိအသားရည်တွေကငရဲမိအလောင်ခံရပြီးတော့ကွဲအပ်ကုန်ပဲ။အဲ့ဒီလိုကွဲအပ်ကုန်တဲ့နေရာကနေအစိတ်ကတိုးဝင်သွားတယ်။ဒီတော့ဘလောက်ပဲအစိတ်ခံနိုင်အားကောင်းပြီးတော့တိုင်းပညာအစွမ်းထက်သူလူဖြစ်ဖြစ်ဒီလက်နဲ့ကိုတော့ဘယ်နည်းနဲ့မှမရှင်းနိုင်ဘူး။ဟောအခုမင်းဟာအစွမ်းထက်ဆုံးဖြစ်တဲ့ဒီအစိတ်လက်နဲ့ကိုတော့ရင်ဆိုင်ခုခံချေမုံပြစ်နိုင်နေဆိုတာတခြားဘလို့အစိတ်လက်နဲ့မျိုးမှာကြောက်စရာမလိုတော့ဘူးလူအများကိုဒုက္ခပေးနေတဲ့တိုင်းသမားစိုးတွေကိုကောင်းကောင်းနေနေနိုင်တော့မယ်အဲဒီနောက်တော့တကူရော W ကလေးနဲ့တီးကြည့်တဲ့အမှုအရာနဲ့ဆက်ပြောတယ်ငါနဲ့တွေ့တုံခဲ့ရတဲ့အကြောင်းကိုဘသူမှထုတ်မပြောနဲ့လျှို့ဝှက်ထားမယ်မင်းကိုရေရကွန်တိုင်းဘယ်လိုတက်လာတယ်လဲလို့မေးရလို့ရှိရင်လေအမည်မသိရတဲ့တားပညာရှင်အဖိုးအိုတယောက်နဲ့တွေ့ပြီးတော့တင်ပေးခဲ့တယ်လို့ပြောပါတကူတော့ W ဆိုတဲ့ငန်းနာမည်ကိုရောင်းလို့တောင်းမှမဟုတ်လိုက်ပါနဲ့ဟုတ်ကဲ့စိတ်ချပါပပပပရဲ့နာမည်ကိုလျှို့ဝှက်ထားပါမယ်ရေရကွန်တိုင်းကိုငါတီထွင်ထားတာကြာပြီဒီတားပညာအမွေကိုစက်ကန်တိုင်းမဲ့လူကိုစောင့်စားရှာဖွေနေခဲ့ရလဲနှစ်ပေါင်မနည်းတော့ဘူးအခုတော့အကြောင်းကန်ဆုံးလို့မင်းကိုဒီတားပညာအမွေပေးပြီးပြီငါ့ဖို့စိတ်အေးလက်ရအနားယူနိုင်ပြီဆိုပါတော့ကွာမင်းနဲ့ငါနဲ့နောက်တစ်ချိန်ပြန်ဆောင်တွဲဖို့အကြောင်းရှိမှာမဟုတ်ဘူးဒီတော့မင်းကိုနှုတ်ဆက်ခဲ့ပါတယ်မင်းကိုဒီရှိုမြောင်ရဲ့အပြင်ဘက်ကိုရအောင်ရွှေလေးုံကြီးကလမ်းပြပေးလိမ့်မယ်တကူတော့ W ကအဲ့ဒီလိုပြောပြီးလေမြန်စွာပြေးထွက်သွားတယ်ကဲချင်းကဟန့်ကြဖို့ကြံပေမဲ့မမီတော့ကိုဘောပညာသုံးပြီးပြေးထွက်သွားတာဖြစ်တာကြောင့်တကူတော့ W ကတခဏအတွင်းမှာပဲကဲချင်းရဲ့မြင်ကွင်းကပျောက်ကွယ်သွားတယ်အဲ့ဒီနေရာကကဲချင်းနဲ့ရွှေလေးုံကြီးတို့ပဲကြံနေခဲ့ကြတယ်ကဲချင်းရနောက်တော့မှအမဲရမဟူရတားကိုလွယ်လေးအသားရှိနေတယ်။ဒီမဟူရတားကိုတော့မိမိအတွက်လက်ဆောင်အဖြစ်တကူတော့ W ကပေးထားခဲ့ခြင်းဖြစ်ကြောင်းကဲချင်းနားလည်တယ်။မိမိကိုအစင်းမြေတားပညာတရားသင်ကြားလေ့ကျင့်ပေးတဲ့အပြင်အပိုးတန်တားကောင်းတစ်လက်ကိုလက်ဆောင်ပေးအပ်ခဲ့တဲ့တကူတော့ W အပေါ်ကဲချင်းအလိုမဲ့ကျေးဇူးတင်မိတယ်။ကဲချင်းကမြေကြီးဘော်ကိုဒူးထောက်ထိုင်ပြီးတကူတော့ W ကိုစိတ်ထဲကရည်မှန်းကရိုသေစွာဦးချကြော်တယ်အဲဒီနောက်တော့ရွှေလေးုံကြီးရဲ့လမ်းပြပေးမှုနဲ့ရှုံမြောင်အပြင်ဘက်ကိုထွက်လာခဲ့တယ်။ရှုံမြောင်အပြင်ဘက်ကိုရောက်တဲ့အခါရွှေလေးုံကြီးကိုနှုတ်ဆက်စကားဆိုပြီးကဲချင်းကရှယ်ရဲမျိုးတရှိရာမြောက်ဘက်စူးစူးကိုခရီးနေလာခဲ့တယ်။တိုင်းပြည်ရန်သူတွေကိုချေမုံနေနည်းရမယ်တောင်းကဲချင်းမှရှိနေသေးတယ်မဟုတ်ပါလား။ကဲချင်းကရှယ်ရဲမျိုးကိုရှေ့ရှုကခရီးပြေးနေလို့လာခဲ့တယ်။မြောက်ပိုင်းနဲ့ဇာတိတာနဲ့နီးကလာတာနဲ့စစ်ဘေးစစ်တန်ရဲ့အရေးလက္ခဏာတွေကိုတွေ့ရလေတော့တယ်။မူဂိုရုကရှယ်ရဲခန့်ချမျိုးကိုတိမ့်ပိုင်အောင်နိုင်ခြင်းမရှိသေးပဲဝိုင်းရန်ပိတ်ဆိုကအပြည့်အထန်ထိုးစစ်ဆင်တိုက်ခိုက်နေကြဆဲဖြစ်ကြောင်းနဲ့ကျူးကျော်တိုက်ခိုက်လာတဲ့မူဂိုစစ်ကြောင်းတွေကရှယ်ရဲခန့်တာကိုမကျော်လွန်နိုင်ပဲတုံ့ရလျက်ရှိနေကြောင်းသတင်းတွေကိုလည်းကြားရတယ်။ရှယ်ရဲမျိုးရန်သူတွေလက်ကိုကြောက်ရောက်ခြင်းမရှိသေးကြောင်းသိရလို့ကဲ့ကျင်အတော်အားတက်သွားတယ်။အရာကြောင့်မြောက်ဖက်စူးစူးကိုဆက်လို့ခရီးပြင်းနေလာခဲ့ရရှယ်ရဲမျိုးနဲ့တရက်ခရီးကွာဝေးတဲ့စကန်းတောင်ရွာလေးတရာကိုရောက်လာခဲ့တယ်။အေးချမ်းတဲ့အချိန်တွေမှာဒီစကန်းတောင်ရွာလေးကအလွန်စီစီကားကားရှိတယ်။အေးချမ်းတဲ့အချိန်များမှာဒီစကန်းတောင်ရွာလေးကအလွန်စီစီကားကားရှိတယ်။အခုတော့စစ်ဘေးစစ်တန်းကျုံနေချိန်မှချောက်သွေးတိတ်ဆိတ်နေတယ်။ရွာသူရွာသားတွေကလည်းစစ်ဘေးတန်းလို့ရကိုတင်းရှောင်ထွက်ပြေးကြပြီဖြစ်လို့အဲ့ဒီရွာလေးမှာလူရဲလူရောင်တော့မတွေ့ရတော့ကဲချင်းကရွာထိပ်အဝေးဝနားမှာရှိတဲ့ခရီးတော်ကုန်းခေါ်စရာကြီးရှိရာကိုလာခဲ့ရတယ်။ဇေယဝနားမှာမြင်းဒီလေးကိုရထားခဲ့ပြီးတော့ဇေယလေးဘော်ကိုအသာတက်လာခဲ့တယ်။ဟဲ့ကဲချင်း
မင်းအခုမှရောက်လာရသလားငါမှပြင်မလာနိုးလာနိုးနဲ့စောင့်နေရတာလည်းပြီးရှည်လာပြီစေရခေါမိုးထက်ကစကားပြောတန်ပေါ်လာတယ်ရုံတရက်မှုကဲ့ချင်းကခြေလန်းတုံရက်သွားတယ်တဟာဟာရှိမောတန်နဲ့အတူအပိုးအုပ်တယောက်ရင်းနေတိုင်ပေါ်ကတွေ့ဆင်းလာတယ်ကလေးဆိုရင်ကျုံးပန့်ထုံဖြစ်နေတာကြောင့်ကဲ့ချင်းကအံ့လဲအံ့အော်ဝမ်းလဲဝမ်းတာဖြစ်သွားတယ်ဟာနောင်တော့ကျုံးပန့်ထုံပါလားရှင်ရုံမသွားပဲဒီမှာဘာလုပ်နေရလဲကဲ့ချင်းကမေးတယ်ဘလို့လို့ရမှာလဲကွာမင်းကိုစောင့်နေရပေါ့ဘာကြောင့်ကျွန်တော်စောင့်နေရလဲနောင်တော့အရင်သွားနေမို့လွတ်လိုက်တာမဟုတ်လားအေးဟုတ်တယ်ဟုတ်တယ်အဝိဘက်ကဒီလာတော့ဟာလမ်းမှာစဉ်းစားကြည့်ရလေရှင်ရဲကထွက်လာတော့ဟာမိနိုင်ငံနဲ့နှစ်ယောက်အခုရှင်ရဲကိုပြန်လာတော့ငါတယောက်တည်းဝေယုံတော့ဝိုင်းမေးကြိုင်ငါရေးရေးလဲလဲဖြေတတ်တာမဟုတ်ဘူးအဲဒါကြောင့်မင်းရောက်လာမှနှစ်ယောက်တူတူသွားကြရအောင်စောင့်နေရဟာနောင်တော့တော့လှုပ်တော့မယ်ကဲဒါဖြင့်အချိန်ဆွဲနေလို့မဖြစ်ဘူးရှင်ရဲကိုအမြဲဆုံးသွားကြစို့ရှင်ရဲကဒီကနေတိတ်မဝေးတော့ပါဘူးတနေ့ခရီးတတာပဲရှိတော့တယ်တိတ်မလို့ပါနဲ့အမောလေးပါလေဖြေးပါဦးမြို့ပပတ်လည်းမဝိုင်းရံထားတဲ့ရန်သူတက်တွေကိုထိုးပပြီးမြို့ထဲဝင်ရမှာဆိုတော့အားပြင်းအပြင်းရှိဖို့လိုတယ်မဟုတ်လားကျုံးပဲ့ထုံပြောတာကနီးလန်းကြတာကြောင့်ကဲချင်းကအရိစရာကြီးမှာအပန်းပြေနားနေလိုက်တယ်နောက်တနေ့နေ့တော့မှရှင်ရဲမြို့ကိုနှစ်ယောက်သာထွက်လာခဲ့တယ်မုံကိုရရဲ့ကျူးကျော်မှုကိုခုခံတိုက်ခိုက်တဲ့စစ်ပွဲမှာအမည်အလိုတင်ရှားတဲ့မြို့ဖြစ်တယ်ရှယံမျိုးကတရုတ်ပြည်မြောက်ဘက်နေဆက်ဒေသရဲ့အချက်အချာကြတဲ့နေရာမှာတည်ရှိတယ်။တရုတ်ပြည်မကြီးကိုဝင်ရောက်နိုင်တဲ့တကပေါက်နေရာလို့လဲဆိုနိုင်တယ်။တကယ်လို့ရှယံမျိုးကသာတိုက်ခိုက်သိမ်းပိုက်နိုင်မှာကမူကိုကျူးကျော်ရဲ့တပ်တွေကတရုတ်ပြည်မကြီးအတွင်းပိုင်းကိုတဟုန်တို့ဆက်လက်ကြီးတဲ့တိုက်ခိုက်နိုင်မှာဖြစ်တယ်။ဒါပေမဲ့တရုတ်မျိုးကြီးစစ်သည်တွေနဲ့ပြည်သူလူထုတို့စုစည်းပြီးတော့ရှယံခေနတ်မျိုးကနေလို့နောက်မစိုးစတဲ့အလံမလဲစလံခုကတိုက်ခိုက်နေရမူကိုတက်တွေကရှယံမြို့ကိုမကြော့ဖြတ်နိုင်ပဲစစ်ကြောင်တက်လို့နေတယ်။မူကိုတက်တွေကရှယံကိုဝိုင်းရံပြီးအပြင်းထန်ထိုးစစ်ဆင်တယ်။ရှယံမြို့မှာရှိတဲ့ပြည်ချစ်စစ်တီတွေနဲ့ပြည်သူလူထုတွေကရွရွချွတ်ချွတ်မဲ့ခုကနေထိုးစစ်ဆင်လာတဲ့မူကိုတက်တွေကရှယံကိုမသိမ့်ပိုင်နိုင်ပဲတက်လန်လို့ကြီးပြန်သွားရတယ်။အဲဒီလိုအကျိတ်နဲ့တိုက်ခတ်နေကြရာရှယံမြို့မှာတိုးလောင်ထားတဲ့စားနာရိတ်ခါတွေကကစားစားနေပါလာတယ်ရှိသမျှစားနပ်ရိက္ခာတွေကိုလည်းချိုးချိုးချံချံချွေချွေတာတာစားတော့ရဲ့လေအန်းနေပြီတော့ကစစ်ကူတက်တဲ့ရိက္ခာတောက်တက်တွေရောက်လာမဲ့အချိန်ကိုစောင့်မျှော်နေအချိန်တွေသာကုန်လွန်သွားတယ်။ဘာစစ်ကူတက်တဲ့ရိက္ခာတောက်တန်းမှရောက်မလား။အဲ့ဟာများမကသေးလေအန်းနေပြီတော့ကိုစစ်ကူတောင်းမှုသွားကြတဲ့ကျုံးပဲ့ထုံနဲ့ကဲ့ကျင့်လို့လည်းပြန်ရောက်မလာကြသေးဒီအတိုင်းသာဆက်သွားမယ်ဆိုပါကမကြမိပါပဲရှယံမြို့မှာရိတ်ခါတွေပြတ်ပြီးတော့အငတ်ပင်ကျုံရတော့မယ်အချိန်ကနနစ်ပိုင်း10နာရီလောက်ဖြစ်တယ်ဝေယုံနဲ့ကျူးကျူကြီးတို့ကမြို့ရိုးပေါ်မှာလဲ့လဲကလိုက်လံစစ်စစ်ကြည့်ရှုနေတယ်သူတို့နှစ်ယောက်ကရှယံခန်းစစ်ကြောင်းမှာပြည်စစ်စစ်တွေနဲ့အတူပူးပေါင်းပြီးလက်ချက်ရံကိုခုခံကာကွယ်နေကြသူတွေဖြစ်တယ်ရှယံခန်းတပ်မျိုးရဲ့ဦးစီးကောင်းဆောင်ဖြစ်တဲ့တိုက်စစ်မှုကြီးလူဝင်းကဝေယုံနဲ့ကျူးကျူကြီးတို့ကိုလက်ချောက်တက်မှုလေးတွေအဖြစ်အသိအမှတ်ပြုတ်ထားတယ်။ရှယံမျိုးကိုရန်သူတွေပလဲဝိုင်းပြီးတော့တိုက်ခိုက်နေခြင်းဖြစ်လို့မြို့ရိုးပေါ်မှာလက်ချောက်တက်မှုလေးတွေကိုအချင်းပြစ်တာဝန်ချထားကစောင့်ကြံ့နေရတယ်။အခုဝေယုံနဲ့ကျူးကျူကြီးတို့တာဝန်ချခြင်းဖြစ်လို့လိုက်လံစစ်စစ်ကြည့်နေကြခြင်းဖြစ်တယ်။ဟောခုမှလူစွမ်းကားကြီးကပြန်ရောက်လာပြီ။မြို့ရိုးတနေရာမှာရှိတဲ့မျော်စင်းတစ်ခုထက်မှရှိတဲ့ကင်းသမားရဲ့အော်ဟစ်ပြောဆိုတဲ့ပေါ်လာတယ်။ဟာလူစွမ်းကားကြီးကဲ့ချင်းပြန်ရောက်လာပြီဆိုပါလား။လူစွမ်းကားကြီးကဲ့ချင်းပြန်ရောက်လာပြီတဲ့။ကင်းသမားရဲ့အော်ဟစ်ပြောဆိုတဲ့ကိုကြားရသူအပေါင်းကလည်းအာရဝဲတာပဲ။တရုတ်တပေါအော်ဟစ်ပြောဆိုကြတယ်။ဝယုံနဲ့ချူးချူကြီးတို့ကအဲ့ဒီအတန်ပေါ်ထွက်လာတဲ့မြို့ရိုးနေရာဘက်ကိုလင်းမြန်စွာပြေးလာခဲ့။ကဲ့ချင်းနဲ့အတူစစ်ကူတက်တဲ့ရိတ်ကားတောက်တက်တွေပါရှိလာမယ်လို့ထင်တာကြောင့်ဝေယုံတို့ကအလုံးဝန်းတာနေတယ်မြို့ရိုးပေါ်ကလမ်းမြို့ကြည့်လိုက်တဲ့အခါခလန်လန်းမှရှိတဲ့မူကိုတက်စကန်တစ်ခုစီမှာရုပ်ရုပ်သေးသေးဖြစ်နေတာကအပတခြားတူးကြချက်ကိုမတွေ့ရတာကြောင့်ဝေယုံအတော်ပဲအံ့ဩသွားတယ်စစ်ကူတန်းနဲ့ရိတ်ခတ်တောက်တက်တွေကပါရှိလာမယ်ဆိုရင်တော့မြို့ကိုဝိုင်းရံထားတဲ့မူကိုတက်တွေနဲ့ရင်ဆိုင်မိကတိုက်ပွဲဖြစ်နေတာကိုတွေ့ရပါမယ်
အခုတော့မူဂိုတက်စကန်တစ်ခုစီမှာရုပ်ရုပ်တဲတဲဖြစ်နေတာကလွယ်လို့ဘာတိုက်ပွဲမှာဖြစ်ပေါ်နေခြင်းမရှိကြောင်းတွေ့ရတဲ့အတွက်ဝန်ယုံအတွေးရခင်နေတယ်။ဝန်ယုံကတော်တော်ရုပ်ရုပ်ဖြစ်နေတဲ့မူဂိုတက်စကန်ရှိရာကိုတည်တည်ချာချာလမ်းကြည့်တယ်။ဝန်ယုံကြည့်နေကိုင်းမှာအရင်မူဂိုတက်စကန်မှာလူတွေမြင်းတွေဖျော်ဖျဲဖြစ်ပြီးတော့မြင်းတစီဒုံးဆိုင်ထွက်လာတာကိုမြင်ရတယ်။မြင်းတစီကသွေးနေရောင်ဖြစ်တယ်။ကြံမြင်းကတော့ဖောင်းမှုဖြူဖြစ်တယ်။တနည်းအောင်မြင်းပေါ်မှာကဲကျင့်စီလေးပါရှိလာပြီးတော့ဖောက်ကုတ်ဖြူမြင်းပေါ်မှာတော့ကလေးစိုးကြီးကျုံးပဲ့တုံစီလာတယ်။ကဲကျင်းရဲ့လက်ထက်မှာထူးခြားတဲ့တရှိတလက်ကင်ထားတယ်။အရီတာကသုံးမိလောက်ရှိပြီးအယောင်ကမဲနေနေတယ်။ဂျီယာရာကအတော်ပဲလေးလံဟန်ရှိတယ်။ကျုံးပဲ့ထုံရဲ့လက်ထက်မှာတော့ပစိမ်းတလက်ကင်ထားတယ်။ဝဲယုံတို့လမ်းကြည့်နေစဲမှာပဲမူကိုမြင်းစီတက်ပွဲနှစ်ပွဲဝဲရတောင်းပွင့်ဖြန့်ပြီးတော့အပြေးဆိုင်နဲ့ထွက်လာတာကိုတွေ့ရတယ်။အရီမွန်ကိုတက်ပွဲနှစ်ပွဲကကဲကျင့်တဲ့ကျုံးပဲ့ထုံတို့ကိုကနန်းလက်မတဲ့ဝိုင်းရပိတ်ဆို့ကအတင်းဝင်တိုက်ကြတယ်။ကဲကျင့်တဲ့ကျုံးပဲ့ထုံတို့ရဲ့တိုင်းပညာအစွမ်းတိုက်ခိုက်မှုကိုမျိုးရိုးပေါ်မှာရှိတဲ့လူတွေအမကဲအောင်ပဲမြင်ကြရတော့တယ်။ကဲကျင့်ကမဲနဲ့တဲ့တရှိကိုဝေ့ရန်ပြီးခုတ်တဲ့တိုက်ခိုက်တယ်။ကဲကျင့်ရဲ့ဓာတ်ချက်တွေကလေးလံတယ်လို့ရှိပေမဲ့အလွန်အားပြင်းတယ်။ကဲကျင့်ဓာတ်တစ်ချက်ဝေ့လိုက်တိုင်းမွန်ဂိုမြင်းစစ်စစ်တီတယောက်မြင်းပေါ်ကကားကနေကြာတော်တာကြီးပဲဖြစ်တယ်။ကျုံပဲ့ထုံကလည်းကဲ့ကျင့်တဲ့တက်ညီလက်ညီပဲပစိန်ကြီးကိုပြေမြောက်ခုတ်ကတိုက်ခိုက်တယ်။ကျုံပဲ့ထုံရဲ့ပစိန်တန်ချက်ကိုလည်းမွန်ဂိုစစ်တီတွေအလူလဲခဲနေကြရတယ်။မွန်ဂိုမြင်းစစ်သမားတွေကထိတ်တန့်တိုင်းကြော်မော်ရဖြစ်တဲ့ကဲ့ကျင့်တဲ့ကျုံပဲ့ထုံတို့ကိုမရှိနိုင်ကြ။တခဏအတွင်းမှာပဲကဲ့ကျင့်တို့ကိုဝိုင်းရပိတ်ဆို့တိုက်ခိုက်နေတဲ့မူကိုမြင်းစစ်တီတွေကဖျော်ပြဲနဲ့ပြိုကွဲသွားတယ်။သူတို့နှစ်ယောက်ကဖျော်ပြဲဖြစ်နေတဲ့မူကိုမြင်းစစ်တီတွေကြားကမြင်းတွေကိုတုံးဆိုင်ပြီးဖောက်ထွက်လာကြတယ်။လူစံကားကြီးကဲ့ချင်းကွာလူစံကားကြီးကျုံးပဲ့ထုံးနေဟိတ်။ရိုးရိုးပေါ်ကကြည့်နေကြသူတွေကအာရပါရပဲအော်ဟစ်ပြီးအောပါပေးလိုက်တယ်။အဲ့ဒီအချိန်မှာမြင်းစစ်သမား၃ဦးမြင်းတွေကိုအပြင်းတုံးဆိုင်စီကကဲ့ချင်းတို့နောက်ကိုလိုက်လာကြပြန်တယ်။အဲ့ဒါအပြင်မြင်းစည်းသမားတွေကမူကိုစစ်တီတော်တွေဝတ်လေဝတ်ထားရှိတဲ့စစ်ကိုတစားတွေကိုဝတ်ဆင်ထားတယ်မရှိရိုးရိုးအရက်ဝတ်တွေကိုပဲဝတ်ထားတယ်မြင်းစည်းသမားတဦးစီမှာအပေါ်မြင်းနှစ်ကောင်စီအတူပါလာတယ်မြင်းတွေကိုအာကုံဆိုင်းနေလာပြီးစီးထားတဲ့မြင်းတွေပေမန်းမှုပေါ်လာတဲ့ချက်ချင်းပဲအပေါ်ယူလာတဲ့မြင်းကိုလဲစီးတယ်အဲဒီလိုမြင်းလဲစီးပြီးအပြင်ဆိုင်းနေလာကြတာကြောင့်အဲ့ဒီမြင်းစည်းသမား၄ယောက်ကမကြမီမှာပဲကဲ့ကျင့်သူကိုမိလာတယ်လိုက်မီယာနဲ့အဲ့ဒီလူတွေကလက်နဲ့ကိုကြီးထုတ်ပြီးသူတို့နှစ်ယောက်ကိုဝိုင်းဝန်းတိုက်ခိုက်ကြတယ်။အဲ့ဒီလူလေးယောက်ကင်ဆွဲတဲ့လက်နဲ့တွေကတဦးနဲ့တဦးမတူကြ။တဦးကပေါ့ချွန်ကိုကင်ဆောင်နေ၊တဦးကဝန်ပလွေတုတ်ကိုကင်ဆွဲတယ်။တခြားတဦးရဲ့လက်နဲ့ကတန်ကြာဖို့ဖြစ်ပြီးတော့ကျန်တယောက်ကတန်တင်းဖို့ကိုအသုံးပြုတယ်။ပေါ့ချွန်ကင်ဆောင်သူနဲ့တန်ကြာဖို့ကင်ဆောင်သူတွေကကဲချင်းကိုဖေညာညက်ကဝိုင်းဝန်းတိုက်ခိုက်ကြတယ်။ဝန်ပလွေတုတ်ကင်သူနဲ့တန်ကျင်းမုံကန်သူတို့ကတော့ကျုံးပဲ့ထုံကိုနှစ်ယောက်ညာတိုက်ခိုက်တယ်။အဲ့ဒီလေးယောက်တိုက်ခိုက်ပုံကအစ်စ်မြင့်နေအကွက်စိတ်တယ်။သေးသေးတက်တက်ရှိတယ်။ဒါအကျော်မော်တွေဖြစ်ကြောင်းသိတာနိုင်နေ။အဲ့ဒီလူလေးယောက်ကကဲ့ကျင့်သူကိုဝိုင်းဝန်းတိုက်ခိုက်နေချိန်မှာအင်းအားကြီးမတဲ့မွန်ကိုတက်ဖွဲ့ကြီးတကူစစ်တလဲတွေလွင့်ထူပြီးခြေတက်လာနေတယ်။အဲ့ဒီတက်ဖွဲ့ကြီးကကဲ့ကျင့်သူအနာကိုရောက်လာပြီးတော့ဝိုင်းဝန်းပိတ်ဆို့တိုက်ခိုက်ရင်ကဲကျင်းတဲ့ကျုံးပဲ့ထုံတို့အကျဉ်းအကျံတွေ့ရမှာဖြစ်တယ်။သူတို့နှစ်ယောက်ရဲ့တိုင်းပညာကမြင့်မားထက်မြက်ပေမဲ့ဒီလောက်များပြားတဲ့စစ်တင်အားကိုထိုးဖောက်ထွက်ဖို့မလွယ်ကူပဲ။အရိတက်ဖွဲ့ကြီးရောက်လာမီအခုရင်ဆိုင်နေရသူလေးဦးကိုအနိုင်တိုက်ပြီးတော့ရှယ်ရဲမျိုးတွေကိုအယောက်ဝင်ပြေးနိုင်မှသာဖြစ်ပေမယ်။ကဲကျင်းတို့အခုရင်ဆိုင်တိုက်ခိုက်နေရသူလေးယောက်ကတော့စောစောကတိုက်ခိုက်ခဲ့ရတဲ့မူကိုစစ်တီတွေနဲ့မတူစောစောကရင်ဆိုင်တိုက်ခိုက်ခဲ့ရတဲ့မွန်ဂိုစစ်တီတွေထဲမှာတိုင်းပညာတက်ကြွသူအတော်အသင့်ပါပေမဲ့တိုင်းပညာအစင်ကတာမန်မျှတာဖြစ်တာကြောင့်ကဲကျင်းတို့ကိုမရှိနိုင်ကြ။အခုရင်ဆိုင်နေရသူ၄ယောက်ကတော့အစစ်မြင်တိုင်းကြော်မော်တွေဖြစ်ကြတယ်။အကျိတ်နဲ့ရင်ဆိုင်တိုက်ခိုက်ကြရရင်တော့နောက်ဆုံးမှာကဲကျင်းနဲ့ကျုံးပဲ့ထုံတို့ကအနိုင်ရမှာတေးကြပေမဲ့အကျိတ်တို့အတွင်းတိုင်းကွန်15ကွန်အကွက်20လောက်ရင်ဆိုင်တိုက်ခိုက်ကအနိုင်ယူဖို့မလွယ်ဘူးလား။အဲ့ဒါကြောင့်ကဲကျင်းကတကူတော် W တင်းချပေးလိုက်တဲ့ရေတကွန်တိုင်းကိုထုတ်သုံးရတော့တယ်။ရေတကွန်တိုင်းကိုထုတ်သုံးတာနဲ့ကဲကျင်းရဲ့ဓာတ်ချက်တွေကပြင်းထန်ကမြန်ဆန်တွက်လှန်လာတယ်။
တိုင်းပညာရအမျိုးမျိုးတို့မှာသွက်လက်ဉာဏ်ဆက်မှုကိုအခြေခံတဲ့တိုင်းပညာနဲ့အေအာပြင်းထန်မှုကိုအခြေခံတဲ့တိုင်းပညာလို့အခြေခံနှမျိုးရှိရယ်သွက်လက်ဉာဏ်ဆက်မှုကိုအခြေခံတဲ့တိုင်းပညာတွေကအေအာအလိုအမင်းပြင်းထန်ခြင်းမရှိအဲဒီနည်းတို့အေအာပြင်းထန်မှုအခြေခံတဲ့တိုင်းပညာရတွေကလည်းသွက်လက်ဉာဏ်ဆက်ခြင်းမရှိလားရေတခွန်တိုင်းကတော့သွက်လက်ဉာဏ်ဆက်မှုနဲ့အာရပြင်းထန်မှုတို့ကိုရောရှက်အခြေခံထားတဲ့တိုင်းပညာရဖြစ်တယ်အင်းအပြင်းထန်သလိုလှုပ်ရှားမှုဉာဏ်စံနေ။အဲရအပြင်ကဲ့ချိန်ကန်ဆွဲတဲ့မဟူရာဓာတ်ကလည်းခြေတကူတိုင်းနဲ့အလွန်လိုက်ဖက်ကြီးတဲ့လက်နဲ့အမျိုးအစားဖြစ်တယ်။အဲရကြောင့်ကဲ့ချိန်ကိုဘယ်မြန်ရက်လို့တိုက်ခိုင်းနေကြတဲ့ပေါ့ကျွန်းကန်ဆောင်သူနဲ့တန်ကြဖို့ကန်ဆောင်သူတို့ကကဲ့ချိန်ရဲ့ဓာတ်ချက်တွေကိုရင်ဆိုင်ခုခံခြင်းမပြုနိုင်ကြ။နေရောင်စလုံးမြေပေါ်ကကားကနေကြံ့ကုန်ကြတယ်။မိမိကိုဝိုင်းရံတိုက်ခိုင်းနေကြသူတွေကိုအပြတ်နေနေအနာယူပေးရတော့တော့ကဲကျင်းကကျုံးပဲ့တုံရှိရာကိုစစ်ကူပေးဖို့မြင်းနီလေးကိုစိုင်းငင်ဝင်းရောက်လာတယ်။ကဲကျင်းကမဟူရာသားကိုဝေ့ရန်ပြီးရေကွန်တိုင်းကိုတုံးလို့ခုတ်ပိုင်းချလိုက်တယ်။ဓာတ်နဲ့ချက်ဝေ့လိုက်တာနဲ့ကျုံးပဲ့ထုံကိုဝိုင်းညာတိုက်ခိုက်နေကြတဲ့ဝင်းပလွေတို့ကိုင်ဆောင်သူနဲ့တန်ကြာဖို့ကိုင်ဆောင်သူတို့ကမြင်းမော်ကကြံ့ကုန်ကြတယ်။မြို့ရိုးဘော်ကကြည့်နေသူတွေကတခဲနဲ့အော်ဟစ်လိုက်ကြတယ်။ကဲကျင်းနဲ့ကျုံးပဲ့ထုံတို့ကတုံဆိုင်မနေကြပဲရှယ်ရဲမြို့ရှိရာကိုမြင်းတွေကိုအပြင်းဆိုင်လာခဲ့တယ်။သူတို့မြို့ယုံနာရောက်လာတာနဲ့မြို့တကောင်ဖွင့်ပေးလိုက်။ဝေယုံကအဲ့ဒီလိုပြောပြီးမြို့ရိုးဘော်ကအောက်ကိုဆင်းလာတယ်။ဂျူးဂျူးကြည့်နေလူတချို့လည်းဝေယုံနဲ့တူလိုက်လာတယ်။ကဲကျင်းတို့မြို့ယုံနာရောက်လာတယ်။တကယ်ဆောင်တွေကမြို့တကောင်ကိုလင်းမြန်စွာဖွင့်ပေးလိုက်ကြတယ်။ကဲကျင်းတဲ့ကျုံးပဲ့ထုံတို့ကအသာဖွင့်ပေးကြတဲ့မြို့တကားကနေလို့ရှယ်ရဲမြို့တဲ့ကိုဝင်ရောက်လာကြတယ်။ကဲကျင်းတို့မြို့ရဲကိုရောက်ပြရနဲ့မြို့တကားကိုပြန်ပိတ်လိုက်တယ်။ဝန်ယုံနဲ့သူစုကြည့်ရဦးဆောင်တဲ့မြို့ဆောင်စစ်သည်တွေနဲ့ပြည်သူလူထုတို့ကကဲကျင်းတို့ကိုတောင်းတောင်းဖျက်ဖျက်ပဲကြိုးဆိုကြတယ်။မင်းလမ်းအနေပြီးတော့စစ်ကောင်နဲ့ရဲခအကူတောင်းတောင်းတဲ့ကိစ္စအောင်မြင်ခဲ့ရလားကွာ။အော်ဟင်းကြိုးဆိုတဲ့နေ့ဆဲသွားတဲ့အခါသူစုကြည့်ကကဲကျင်းကိုမေးလိုက်တယ်။ရှယ်ရဲမျိုးကခုခံတိုက်ခိုက်နေကြသူတွေအမျော်လင့်ကြီးမျော်လင့်ထားကြတဲ့စီကူနဲ့ရိတ်ခါတွေရရှိရေကိုအစင်ပြေအောင်မလုပ်နိုင်ခဲ့တာကြောင့်ကဲချင်းကရုတ်တရက်ဘာပြန်ပြောရမှန်းမသိပဲမျက်နာကွက်ခနဲ့ပြက်သွားတယ်။ကဲချင်းရဲ့မျက်နှာရည်မျက်နှာကဲကိုဝန်ယုံကချက်ချင်းအကဲခံမိလိုက်တယ်။လေအဲ့ဒီပြည်တော်ကိုစီကူနဲ့ရိတ်ခါတွေသွားတောင်းတဲ့အရေးကိစ္စမအောင်မြင်ခဲ့မှလည်းဝန်ယုံနားလည်လိုက်တယ်။ဘာဘာထူးထူးကြည့်ရလဲခရီးရောက်မဆိုင်ဒီကိစ္စအရေးတကြီးမေးမနေပါနဲ့။အကိုတို့ခရီးပြင်းနေလာရလို့ပင်မဲနေကြပါတယ်။တက်စီမူရင်းလေးဝင်းကိုဝင်းတွေ့တဲ့အခါကျမှအကျိုးအကြောင်းစုံစုံလေးလေးမေးမြန်းဆွေးနွေးကြတာပေါ့။ဝေယုံကပန်းနယ်လေးမှာစွာဝင်းပြောလိုက်ကြကြောင်းကဲချင်းအဖို့အပြေရတက်သားသွားတယ်။တကယ်လို့ကဲချင်းကစစ်ကူနဲ့ရိတ်ခါကြောင်းမှုမအောင်မြင်ကြအောင်အဲ့ဒီနေရာမှာထုတ်ပြောလိုက်ပါကအနည်းနာမှရှိတဲ့စစ်သည်တွေနဲ့ပြည်သူလူတို့လည်းဒီသတင်းကိုကြားသိသွားနိုင်တယ်ဒီသတင်းကရှယ်ရဲမျိုးတွေမှာချက်ချင်းပြန့်ပွားပြီးစိတ်ဓာတ်ကျဆင်းကုန်နိုင်တယ်အဲဒါကြောင့်ဝေယုံကကြားဝင်ပြီးတော့ပိတ်ပြောလိုက်ခြင်းဖြစ်တယ်ရှယ်ရဲမျိုးကိုဝိုင်းရံထားတဲ့မွန်ဂိုတပ်တွေရဲ့ဗဟိုစစ်စခန်းဌာနချုပ်စခန်းမှာဖြစ်တယ်မွန်ဂိုတို့ရဲ့ရိုးရာဒလေထုံးစံအတိုင်းဗဟိုဌာနချုပ်စခန်းမှာလည်းတရေရွက်ဖြင့်တဲရဲစီစီရီရီထိုးထားတဲ့နေရာတစ်ခုပဲဖြစ်တယ်ရှယ်ရဲစစ်မြေပြင်မှာရှိတဲ့မွန်ဂိုတပ်တွေရဲ့ဦးစီးကောင်းဆောင်ဖြစ်တဲ့စစ်မှုမင်းသားယူပိကျက်ရဲ့တရေရွက်ပြင်တဲမှာတခြားတဲတွေထက်ပိုပြီးတော့ကြီးမာတယ်။စကန်အလဲကောင်တဲထဲမှာလည်းရှိတယ်။စစ်မှုမင်းသားယူပိကျက်ကတဲတွေမှာရှိတဲ့ကြားတရေခင်းထားတဲ့ထိုင်ကုန်းထက်မှာထိုင်ရင်အမျိုးမျိုးစင်းစားတွေးတော့နေတယ်။အဲဒီတဲထဲမှာယူပိကျက်ကလွယ်လို့တခြားဘသူမှမရှိ။ယူပိကျက်လူလူလတ်လတ်စဉ်းစားနိုင်မှုအတွင်ကိုရန်တော်ရီတောင်တဲအပြင်မဲ့မှာပဲဝိုင်းရံစောင့်ကြံနေကြတယ်။ယူပီကျဲဦးစီးရဲ့မူကိုတက်မကြီးတွေကရှယ်ရဲမျိုးကိုစစ်စင်တိုက်ခိုက်နေတာကအချင်းအတော်တာမြင့်နေပြီ။အခုချက်တီအနိုင်မရသေးတာကြောင့်ယူပီကျဲအတော်ပဲမကြေမနက်ဖြစ်နေရတယ်။ရှယ်ရဲမျိုးကခုခံတိုက်ခိုက်နေကြသူတွေကအလွန်ပဲမူကိုစားစားရှိကြတယ်။မိမိတို့တဲ့အေအားအဆမတန်များပြားတယ်။မူကိုတက်တွေကိုအကြအယုံမရှိပဲအတုခုကံတိုက်ခိုက်နေကြတယ်အထူးသဖြင့်ရှယ်ရဲမျိုးကခုကံတိုက်ခတ်နေတဲ့တိုင်းသမားတွေကမူကိုစစ်တီတွေကိုအနောက်ရှက်အပေးဆုံးဖြစ်တယ်မူကိုစစ်တီတော်တွေထဲမှာတိုင်းပညာတက်ကျွမ်းသူတွေရှိကြပေမဲ့လည်းတာမန်အစ်စ်မြန်တာဖြစ်တဲ့အတွက်ရှယ်ရဲမျိုးကခုကံနေတဲ့တိုင်းသမားတွေနဲ့မရှင်နိုင်ရင်ဆိုင်မိတိုင်းမူကိုတက်တွေဘက်ကနာရတာကြီးဖြစ်တယ်
ရှယ်ယားမြို့ကခုခံနေတဲ့တိုင်းသမားတွေကိုရင်ဆိုင်နိုင်မှုအတွက် UPJ ကကျေးဇာတိုင်းသမားတောက်ဖွဲ့တခုကိုဖွဲ့စည်းခဲ့တယ်တရားမှုမတရားမှုကိုမချင်းချင်းပဲငွေကြေးပဓာနာရဲ့မျက်နှာတစ်ခုတည်းကိုသာကြည့်တတ်တယ်တိုင်းသမားစိုးတွေကအဲ့ဒီကျေးဇာတိုင်းသမားတပ်ဖွဲ့မှာဝင်ရောက်အမှုထမ်းခဲ့ကြတယ်ကျေးဇာတိုင်းသမားတပ်ဖွဲ့ကိုဖွဲ့စည်းပေးရနောက်တော့ရှယ်ယမ်းမြို့မှာခုခံနေတဲ့တိုင်းသမားရင်းကိုရင်ဆိုင်နိုင်ခဲ့တယ်ဒါပေမဲ့ယူပီကျဲရဲ့ကျေးဇာတိုင်းသမားတွေကကဲ့ကျင့်လို့တိုင်းကြော်မော်ကိုတော့မရှင်နိုင်ကြပြီအဲဒါကြောင့်ယူပီကျဲကကဲ့ကျင့်ကိုရင်ဆိုင်နိုင်မဲ့တိုင်းသမားတွေကိုရနိုင်အောင်စူးစမ်းရှာဖွေရပြန်တယ်။အဲဒီအတွင်ကဲ့ကျင့်ကဝိုင်းရံထားတဲ့မူကိုတပ်တွေကိုထိုးပေါက်ကထွက်သွားခဲ့တယ်။လင်အန်းနေပြည်တော်ကိုစစ်ကူတောင်းမှုကဲ့ကျင့်သွားရောက်ခြင်းဖြစ်ကြောင်းယူပီကျဲသိတယ်။ရှယ်ရန်ကိုဗာစစ်ကူမှရောက်မလာနိုင်အောင်ကြိုတင်ကြံဆောင်ထားပြီးဖြစ်တာကြောင့်ကဲ့ကျင့်ထိုးပေါက်ထွက်သွားနိုင်တာကိုယူပီကျဲကအလေးမထားခဲ့။ကဲ့ကျင့်ပြန်ရောက်လာရင်တော့အပိုင်ဝိုင်းပိတ်ချင်းမုံနိုင်မှုကသာအသေးအကြစီမံလေတော့တယ်။ UB ကျဲကကဲ့ကျင့်ကိုဝိုင်းကိုတိုက်ခိုက်နိုင်မဲ့တိုင်းအကျော်မော်လေးယောက်ကိုငွေအတပြပုံပေးပြီးတော့ငားရမ်းခဲ့တယ်။အဲဒီတိုင်းသမားလေးယောက်အပြင်လူအပ်ပါကငွေကူညီတိုက်ခိုက်ဖို့အထူးတပ်ဖွဲ့တစ်ခုကိုပါကြိုတင်ဖွဲ့စည်းထားခဲ့တယ်။ KNRTainment Channel လေးကိုအားပေးနားဆင်နေကြတဲ့ပရိသတ်များချင်းကျမတို့ရဲ့ Gain Entertainment Channel လေးကနေဒီနေ့မှာပရိသတ်တွေနားဆင်ကြရတာကတော့စာရေးဆရာဖုန်းကျွယ်ရဲ့တိုင်းသမားအမန်လို့အမည်ရတဲ့တိုင်းစာအုပ်လေးပဲဖြစ်ပါရဲ့ရှင်။ဒီနေ့ပရိသတ်တွေနားဆင်ကြရတာကတော့ဒီတိုင်းစာအုပ်လေးရဲ့အပိုင်း29ပါ။နားဆင်အပေးနေကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရဲ့ရှင်။